ไอ้จีอู้เป็นเนี่ยไอ้ดาวน์มาเซ็งใจจีเท่าเนี่ยเยี่ยมไปเลยพี่ไอ้ข้าได้มากรอนี่มันเปียกไปแจ็คไอ้เนี่ยมันลูซจารุนึกสะตั้วเกียไปจีฟูลี่ไลฟ์บีบักก็นี่แทบไปดูไลฟ์จีซูเปียกก็แทบไปปิดฉะไปได้เกียลงออกกองนี่လုံးလုံးစင်လုံးဝအများကြီးပါရောက်ရှိနေခဲ့ရင်းနဲ့ပဲထပ်ပြီးတော့ K W T Master 32K ထပ်ပြီးတော့ W T ရှိနေတယ်ဘာကိုတက်လာလို့တော့နေအော်နည်းနည်းလေးကျော်တာလူအသွားရေးပြီးတော့ပဲ K E Trax တို့ဟိုးဘက်မှာ carry တော့တောက်ရှော့တဲ့ family ကြီးနဲ့ပေါ့ချာမယ်ရှိနေနေအဟုတ်တော့ဟုတ်တယ်နော်လည်းကျော်တာ RDC အတွက်ကလည်းဒီဘက်ကွန်မောင်းနေဈာရေးကနေပဲစနော်ကကြာနေခဲ့တဲ့ကျော်တာ player Ness အနေနဲ့ကလည်းဖေးလိုက်ရပြီဟိုးဘက်က God 7ဆိုအမှုရာတော့ကတော့ chart ထင်ထားလေးရမပြန်ပြီးတော့စီးလို့ရလာမယ်ဒီ chart မျိုးပဲအဲ့တော့ K carry လို့ God ကို God မှာ Goldie ဆို player တယောက် draw that and when pick up page တဲ့အာမတာရဲ့ K ရဲ့အနေနဲ့ကလည်းဖြတ်ခံထားခဲ့ရပြီးတော့ killer တွေကလည်း ace cruiser ရဲ့ pick up page တဲ့အာမတာရဲ့ damage ပြတ်သွားတယ်ဒီဘက်ကလည်း NC2 ဆို YG ရဲ့ player ရှိနေတဲ့ဘက်ကိုလည်းထပ်ပြီးထောက်နေ K ရဲ့တိုးလာမလုံးနေတဲ့ဘက်ကိုလည်းပတ်ပြီးကြည့်နေပြီဒီနားမှာအသင်းက1 2 3 4 5 5သိန်းတာရှိရသေးတယ်ชื่อ5จังเลยเนาะรายจังดิ AC ปิ่มมั้ยถ่ายนิยมมั้ยอกลงก็เลยโพซิชั่นอกลงไอ้คอมพาวด์นี่จ๋าเนี่ยมาคาบายเนี่ยติชาลีกองๆเลยเปลี่ยนเส้นท้าพี่ดิแบบออฟแชมป์มาอมูริชิอ๋อเอ็ดเวิร์ดแท้ไปปี้พี่ดูล่ะชาร์เรตเดียวก็รอตัวนี้เนี่ยเนทลงเนาะไปท้าโพเปลี่ยนเส้นท้าแค่มั้ยเนี่ยล้วยล้วยช่อนี่แกเนทดิจ๋าเนี่ยมาอันนี้ก็มาเรนซาโรเบเบ็ดแชมป์มาตะตีนลง XQS ดิชื่อนี่แกเรคอมพาวด์จ๋าเนี่ยโพปี้พี่โตมีว่าอีแมนโนเจอคูเปอร์โรเนี่ยปิกอัพเป้มูดิจ๋าเนี่ยมาป๊อปออฟโตตะตีนลงไวบอลถ่ำมาပြီးတော့มานอกแท้ตะตีนแท้ပြီးဖြစ်သွားခဲ့တဲ့နောက်မှာတော့3ตีนလောက်ထိကိုတော့၄စုံမြောက်လောက်ရောက်มาတော့ပျောက်တော့ပျောက်နေခဲ့ပြီဗျာအက်ဒဝတ်ရှိနေခဲ့တာတော့ဂျာရယ်နည်းနည်းလေးချိန်မိထားခဲ့နေထားမှာအက်ဒဝတ်အနေနဲ့ပြန်တော့ဘတ်มาတော့ရလိမ့်မယ်တောက်လျှောက်ပဲလိုက်ပြဖို့တော့ပြင်ဆင်နေခဲ့တဲ့နောက်မှာအက်ဒဝတ်မနှော့သွားဖို့တော့မျောလင်းရလိမ့်မယ်3 1သဘောမျိုးခွဲထားတဲ့ပုံစံနေထားတစ်ခုနဲ့တူတူထပ်ပြီးတော့มาတိုးတက်လာဖို့ပြင်ဆင်ရမယ်နေထားနဲ့လုံးဝ official ဘေးဘက်ချမ်းမှာဆိုလဲ XQS စုံထဲကိုပြေးပြီးဝင်ရမယ် GG ရေ Go Game Esport ဘေးဘက်ချမ်းမှာလဲကြိုကြီးနဲ့ထိခိုက်ခွင့်နိုင်ရှိနေခဲ့သူ Jara နေပြီးပြီးဒေါ်လာ Edward ပြန်ပြီးတော့မေးပြီးနေခဲ့ပြီးနေတလုံးဒီတစ်ချိန်မှာဘာလိုက်လုံးမှာလဲဘာလိုက်လုံးမှာပြောပြောဘာလုပ်တာတကူပြောခဲ့အောင်ဒါပေမဲ့လဲကျွန်တော်ဒီတစ်ချိန်မှာတော့ကျွန်တော် Jara နေနေရတော့အကောင်ဆုံးတော့ကာဖာရီနဲ့တူတူသူအနေနဲ့စပိုက်တော့ဖြစ်နေဒုံးမဲ့တဲ့ပဲပြေးပြီးဒိုးလာနေခဲ့ပြီးနောက်မှလည်းဘက်ကတ်တွေလည်းရှောက်လာခဲ့ပြီးဖြစ်တဲ့ God 7တဲ့ပဲ Jarrell ထွက်လာပြီးပြေးဖို့တော့ပြင်ဆင်နေခဲ့ MH ပြင်ချဲနေဟက်ပီနော့ဘီထားခဲ့တဲ့အနေထားတစ်ခုမှတော့ Jarrell ပြုတ်ချသွားခဲ့ပြီမဲ့လည်းနောက်မှ1 for 1 trade Edward ပြန်ပြီးပေးလိုက်ရတဲ့ Raymond ဟီဟီရဲ့ပစ်ကတ်ပေးမှုကြီးဈာထဲမှာတော့ Edward ပြောင်းဆုံးသွားခဲ့တယ်လို့ထပ်ပြီးတော့မှ healing stage အသုံးပြုရင်းနဲ့မှပြေးပြီးတိုးလာဖို့အတွက်ကလည်း healing stage က300မရှိတော့တဲ့နောက်မှာ Raymond ဟီဟီနေနေရတော့ကျွန်တော်တို့ဇုံထဲမှာပဲရင်းနဲ့ပျောက်ဆုံးသွားရမယ့်အနေအထားဖြစ်နေခဲ့တယ်လို့နောက်မှာထပ်ပြီးတော့ Mitchie တယောက်ပဲချန်နေခဲ့တဲ့ပုံစံမျိုးမှာဘေးဘက်တရားနေမှာ pressure ကောင်းကောင်းကြီးကိုလှမ်းပြီးပေးနေခဲ့တဲ့ Juway ကိုနေနေရတော့ Raymond နေနေတဲ့ဘေးဘက်ချမ်းမှာဇုံပြင်မှာပဲပျောက်ဆုံးသွားခဲ့တယ်လို့အောက်ဘက်ချမ်းမှာဆိုရင်လည်းဂုတ်ပြီးတကြီးနဲ့နေလျော့ရင်ဆိုင်ခြင်းနဲ့အနေအထားမှာတော့ရှိပါတယ်ခင်ဗျာဒီတော့ကျွန်တော်တို့ဒါ God 7 player အနေနဲ့ရှေ့ဘက်ကဒီဘက်ကျွန်တော်တို့ဒါရှိနေခဲ့တဲ့ drag ကြီးရှိရဘက်ကိုစပြီး push လာပြီးတမ်းပြီးတော့စတီးရောက်ပါ knock ပေးထားတယ်ဘယ်လဲ KOD ပွဲတပွဲလုံးမှာ aggressive ဆန်ဆန်မှာ live ပြီးစော်ပြနေခဲ့တဲ့ shot မှာ MB ရှိရောက်အမပြောင်းနေပဲချက်ရှိလို့ပဲချက်ချင်းမ knock ပေးထားနေမနေတလုံးဆိုတော့တခေကြီးကိုကင်နာခဲ့တဲ့ Damon ဆိုတော့ quality ရောဖြတ်သွားခဲ့တဲ့အချိန်ဒီမှာတော့ two ဘက်က knock နေခဲ့တဲ့ teammate ကိုပဲချက်ချင်းပဲပြန်ပြီး save ထားရင်ဘေးနားကနေကျွန်တော်တို့ God 7သူကလည်း MH ကိုချက်ချင်းပဲပြန်ပြီး save နေခဲ့တဲ့ချက်မှာတော့ကျွန်တော်တို့ VN ဆိုတော့ save လို့ပြီးသွားခဲ့တဲ့ drag ကဒီဘက်ကလည်းပြီးသွားပြီဘက်ကိုပဲချက်ချင်းပဲပြေးပြီးတော့တိုးပြီးပြက်ကပေးပါလား2 vs 2ဆိုရင်ဒီခါမျိုးပဲဖြစ်နေခဲ့တာပြီးတော့ဘယ်တော့ပဲနောက်ဆုံးချဲနေခဲ့တဲ့ရောက်ပါ VN တကယ် on fire ဖြစ်နေပြီးတော့ thinking 8k so God 7 so တိုးပြီးမဲ့အချက်ရှိတာ player life က2 vs life ပဲကျန်တော့မဲ့ချင်းဒီမှာ RTC player ကကလည်း4 vs 8 exclusive ပြက်ကပေးတဲ့ဒီအောက်မှာပဲဆိုတော့လည်းဖြတ်ခံထားရပြီးတော့ပဲအောက်မှာ machine ကြီးရဲ့ osha အတွက်လည်းစုံနေတိုးမလွယ်တော့ဘူးဒါပေမဲ့ sorry second half မှာအစလေးမှာတော့ category ရောကပ်ပြီးပါနေတယ်တိုးပြီးမဲ့သူတို့လည်း 2 man downဒီမှာဝင်မလာတော့ဘူးလားသူတို့ Ushery ဆိုတော့ကကြာနေခဲ့တဲ့ teammate ကိုတကယ်ပဲပြန်ဆေးခွင့်ရသွားခဲ့ပြီ last drop ဆက်ပြီးချင်းနေ why ကြာလဲ open ဖြစ်နေခဲ့ပြီ strategy နေမှာတော့နောက်ဆုံးကြဲနေခဲ့တဲ့ Loki တယောက်ပဲရှိရမယ်ရှေ့ပတ်ချင်းဆိုတော့ Dawson KE player တယောက်ရှိနေခဲ့တဲ့ back ကိုပါအသေးတန်းနေ live ပြက်ကပေးရခဲ့ရပြီးတော့ Loki ရဲ့ aim နဲ့တကယ်ကိုတယောက်နေခဲ့ပြီလို့ပြောရင်းနဲ့3 dozen
ကျော်ဝေးရတဲ့မှာကိုဘကကောက်ကြပ်လီရတဲ့ဝင်ပြီးပြက်ခတ်ထိုင်းနေပင်ဆိုတော့အင်ထရက်စုံနေတို့ဘလုံးနေကြတဲ့အချက်မှာတစ်ခါပဲပေးလိုက်ရပြီးခိုးဘမှာလည်းကော့7ဆိုဗီယန်တယောက်နေနေကလည်းနောက်ကတော့ချခင်ထားခဲ့ရပြီးတော့တန်းမှာပေးလိုက်ရပြီးဆိုတဲ့အချိန်ဒီမှာကော့7တွက်ကလည်းဝမ်မန်အလိုက်ပဲကျွန်တော်မှလည်းဖြစ်ပါတယ်ဗျာ ဖူလီလိုက်ဇုံနေထားတစ်ခုကိုတော့သူတို့တိတ်ချလေးရှူထားနိုင်နေပုံစံမျိုးမှာတစ်ခါတော့မြင်တော့မြင်လိုက်ရပြီဘီအိုရှာမိဘက်ချမ်းမှာ300ကျော်ဂျန်နေဒီ SDE လုံးဝကျွန်တော်တို့ဒီဘက်လဝေးယုံထဲမှာအပြည့်ပဲ300အကောင်းဆုံးနေရာယူထားခဲ့လို့ဖလက်ရှ်ဘေးဘက်ချမ်းနေကြီးကြီးပြေးပြီးဒူလာနေခဲ့တာတော့သူပရက်ရှာတော့စပြီးတော့ပြီးတော့ပေးနေပြီဗျဒီကအောက်ဖက်မှာ SQSD လည်းရှိရတော့နယ်လီရောစောင်းတော့ကြည့်ရမယ်ကျွန်တော်ဒီပွဲမစားခင်အားလီမှာကျွန်တော်ဒီပန်နေမှာပြောခဲ့တဲ့အတိုင်းပဲအဲ့လိုမျိုးကြည်ရဲ့မိဘမှာပထမဆုံးပွဲရနယ်လီကြောက်ပါတယ်သူတို့ရဲ့ထိမ်းပြီးဆိုတဲ့ပုံစံကြီးက တွေ့ရတွေ့ဝါခဲ့ပြီမှာချခင်ချိန်တွင်းမှာလဲဇုံကပြောင်းလဲတော့မှာဖြစ်တဲ့အပြင်ကို600မြောက်မှာကိုသင်းဆိုတဲ့ပုံစံမျိုးနဲ့ဂျားထဲမှာ1man life 3သင်းညက်ကြံနေခဲ့သူဂျားနဲ့သင်းတွေကတော့ကျွန်တော်3man life နဲ့fully life ပြည်တယ်ကြီးပဲဖြစ်တဲ့အတွက်ကြောင့်မို့ပွဲရောနယ်လီကိုခက်တော့ခက်ခဲအောင်ပါဗျာ ကျွန်တော်စစ်လေကျွန်တော်တို့ထူးထူးပိုစီရှင်တို့ပြန်ပြီးတော့ခွဲထားခဲ့တယ်အဲ့တော့မှကျွန်တော်တို့လောစီဆိုဂျီပလေးယာတော့ကတော့ဒီဘက်ချမ်းဟိုက်ဂရ ౌండ్ တစ်ခုလုံးရရှိထားခဲ့တဲ့အချိန်မှာတက်ပြီးတော့ဂျီဂျီပလေးယာတော့ကလည်း ဒီဘက်ကကျွန်တော်တို့နူဝါရူဘောင်းအနေနဲ့ကလည်းသူတို့ရထားတဲ့ဒီဘက်ချိုင်းဂျာလီမှာပဲပြန်ပြီးတော့ကျွန်တော်တို့အေးစီလုံးဝအကောင်းဆုံးနေရာတစ်ခုနဲ့အတူတူထပ်ပြီးတော့အန်အုံးလို့ရခါရောကျွန်တော်တို့21နေကြတယ်ထွက်လာဖို့လုံးနေကြတဲ့ပွိုင်းနေပြန်ပြီးထောက်ပေးတယ်ဟိုက်ဂရ ౌండ్ ကြီးရရှိထားနေခဲ့ရပြီးဂျီကြီးတွေတော့ကတော့လေးရောက်လုံးနေပဲဆိုတော့ပိုက်ဂိမ်းနဲ့ပတ်ပတ်လည်းပတ်ပြီးထောင်းနေခဲ့တဲ့တစ်ချက်မှာအိုရှာအဲ့ဒါမှာပြောရင်းနဲ့ပဲစတရိတ်ကပ်လေးရဝင်မာနစိတ်တိုင်းကြီးထောင်းနေခဲ့ပြီးလို့ပြောရင်တခါတည်းပဲဂေါင်းနေပဲပြတ်ပြီးတက်ချားနေပဲလူးစီမာတဲ့အဆုံးသက်ပေးတဲ့ဒီအောက်မှာစထရိတ်ယာအီးစပေါ်ပြတ်သွားခဲ့ပြီးဆိုရင်ဒီမှာ3သင်းဂျန်နေ
อ๋อสวัสดีแทบปีอยู่ป่าเว้ยมีเราว่าดาวเช่าจีบไว้อยู่เพื่อนนี่ไอ้นี่ทำยูมาที่ชาลีกองกองนี่เทงเจ้ามุดกูรอดีไฮกราวด์คู่ลงรอดูเดี๋ยวลงเนี่ยเทงนี่โดเมรับบูซ่าแกนซาร์ซาบีเป๊บีบีอ่ะแอนโนโน่แทดดาลาบุดกูรอเปลี่ยนเส้นบ้ามละที่แบบเอาพม่าเลยสไมล์รับบูรอเปลี่ยนโน่โน่ไปทางที่สไมล์โน่ลงมาเพื่อบูโน่ แล้วบ้านเนี่ยโอ้ยแน่นอนโอ้แน่นอนตัวเก็บบินที่ใครแบบป่าวว่าเขาเว้นแต่ไปย่านนี่แกตัวสไมล์ฮิลเลนเซชเราสองเจนนี่แกเฟสเซ็ตโลโร่ตัวนี้เนี่ยต้มยูเว้นชาตัวเราไม่หนีท่ามาชินนี่แกตัวแฟลชแนมิกส์เจ้ากูรอป่าวมาแทบไม่เข้าไปท่าแกตัวจีซูโร่ทำไมมีอยู่ปีแบบการนี่เลยจอร์กุกเกนอีสปอร์ตัวเราเป็นเซนนี่แกเอาโร่สไมล์รุ่นนี้เนี่ยกองต้นเทียร์เราไม่มันเนี่ยรับบูเดียวกูรอดคายแบบที่ชาปีดาเกนเว้ยเราสองมาเจนนี
က်ပြီးတော့မှထိန်းရမယ်အတင်းကိုတခြားလေးထိန်းနေခဲ့သူ play zone နဲ့ပဲ rebel ဘက်တော့တွားခဲ့သူ sky နဲ့နင်းနေလက်အသက်ရှင်မှုတော့ကတော့တိတ်ပြီးတော့မဖြစ်နိုင်တော့တဲ့နောက်မှာ zone ပြင်မှာပဲနှစ်ယောက်လုံးထပ်ပြီးပျောက်ဆုံးတွားခဲ့တဲ့ osha run file လို့နေရာမျိုးကနေပဲကျွန်တော်နှုတ်ဆက်သွားခဲ့ရပြီ GE fully live ဘေးဘက်ကနေထပ်ပြီးတိုးလာတဲ့ GE စုပြောက်ကိုထပ်ပြီးပြစ်ချပေးထားခဲ့ရလုံးဝကောင်းနေ Domain smile ကိုဝဲဒီဘက်မှာပါခေါ်ပြီးထားတာထပ်ပြီးတော့ GG တသိန်းလုံးမှာထပ်မှန်ပြီးပျောက်သွားခဲ့တယ်လို့ top 3 go နဲ့ကျွန်တော် Genesis eSport နှစ်သိန်းဝင်ရောက်လာပြီပဲဖြစ်ပါတယ်ခင်ဗျာဟုတ်ပါတယ်တကယ်ကိုလုံးဝပတ်ရိုက်ပတ်ဖြုတ်နေခဲ့တဲ့အချိန်ဒီမှာဆိုတော့ go တွေတွက်ကလည်း 5kd ပဲရရှိထားရတယ်ပဲ exquisite ကရင်ပြက်လောက်တယ်ဗျာသူတို့ခုံးနဲ့ဒီဘက်ကကျွန်တော်နှစ်သိန်းရဲ့ဂျားလို့အနိထားမျိုးတွေမှာကြောက်ရှင်းနေခဲ့ရပြီးတော့ပဲ exquisite genesis esport trouble go player အဲ့မှာပြောရင်းနဲ့ပဲစပြီး flash ဖြစ်ခဲ့ပေးတဲ့ဒီအာမဂေါ့ရဲ့ player ဖြစ်တဲ့ကျွန်တော်ရဲ့ xz တော့ကတော့ခြာခံထားခဲ့ရပြီးတော့ပဲတမ်းမပီးလေးရတယ်အဲ့တော့မကားနဲ့ပတ်ထပ်ပြီးတော့ထွက်သွားဖို့လုံနေခဲ့တဲ့ရက်ကတရောက်ကိုပါတဲတဲ့နေလမ်းပြီးပစ်ခတ်ဖို့လုံနေခဲ့တဲ့ဆိုမလဲအဲ့တော့ရက်ကတကယ်မာတဲ့ attack နဲ့အာမပတ်ထပ်ပြီးတော့ knock ကောင်းနေပဲ ge high ground တစ်ခုလေးကနေပတ်ထိန်ပတ်ကျနေကြတဲ့ ano ကဆက်ပြီးတော့ knock တော့မယ်ပြောနေတယ်ပဲ flash ပစ်ခတ်ပေးတဲ့အာမပဲ ano တခါရေးပတ်တမ်းပြီးတော့ပေးလိုက်ရခြင်းနဲ့ပဲလုံးဝ player life တာနေခဲ့ goat ပါအရင်ပြောက်ဖို့ chance တွေများနေခဲ့ပြီလည်းဖြစ်တယ်အဲ့တော့ flash အပေါ်ဒီပတ်ထပ်ပြီးတော့တက်နေရ hold high point တကယ်ကောင်းမွန်နေခဲ့ပြီးတော့ exquisite ဒီဘက်ကနေ troll goat တွေရောထပ်ပြီးတော့ဝင်လာဖို့လုံးနေခဲ့တဲ့ point တွေကိုပဲစိတ်ကြကြီးထောက်ပြီးထားရတယ်ပဲ genesis esport twerking နဲ့အတူတကယ်ပတ်ပြီးတော့ရိုက်နေတာဟိုဘက်ကကျွန်တော်တို့ဒါ goat မှာ one man alive ပဲကျန်တော့မဲ့အချိန်ဒီထိပဲရောက်သွားရင်ဒါပေမဲ့ကျွန်တော်တို့ဒါ channel ရဲ့ 21 ကကင်ထားတာ crosser ဗျတကယ် close range တော်တော်လေးပြစ်လို့ကောင်းတယ် gantlet ဖြစ်နေခဲ့တဲ့အတွက်ကြောင့်တော့ exquisite နှစ်ယောက်လုံးတိုးရမယ်ဆိုရင်တော့သူ့အနေနဲ့ AC အသားရလေးပဲဆိုထောက်ပြီးလို့ရနိုင်အောင်ပဲဒါပေမဲ့ high ground ကနေပတ်ပြီးတော့ iron နောက်နေခဲ့တဲ့ကျွန်တော်တို့ဒါ channel e-sport ရဲ့ထောက်ထားတဲ့ point ကတော့ဒါ out ဘက်မှာရှိနေခဲ့တဲ့ဒါလုံးဝ exquisite ကောဒီ goat player ရဲ့အတွက်ကောတကယ်ကင်စားရဖြစ်နေခဲ့ရလဲဖြစ်တယ်ဒီတော့ကတော့အကောင်ဆုံးပဲအလှပဆုံးကျွန်တော်တို့ရဲ့ position ကြီးဟိုးထားရယ်ဖက်ဖက်လည်းပတ်ပြီးတော့ကျွန်တော်တို့ကထိန်းချောင်းပြသွားပြတနေခဲ့တာခုနကစုံ stage 5တော့မှလည်းတော်တော်လေးလုံးပြနေခဲ့ရပြီးတော့မဲ TVS ပါပြောင်းပြီးချမ်းဖြစ်သေးရမကန်တာဝေးရနေတော့လေဝေးလည်းမဟုတ် shock ဝေး flash လို့တော့လုံးပေးနေပြီနောက်ထပ်နှိပ်လုံး21ကောင်းမို့ကြောက်ရမလားနောက်တစ်နေ့ဒီတောက်လျှောက်ကိုပြစ်ချဖို့တော့ကိုပြင်ဆင်နေကြရဗျာ M4 ကကြီးမရှိတော့ဘူးသူ့မှာတကယ်ကဒီကတော့လဲဝတာမပြစ်ဘူးလဲဝတာအော်တိုလဲဝတာကြီးကောင်းဟုတ်တယ်နေနောက်တစ်နေ့လုံးနဲ့ပဲထပ်ပြီးတော့ Lucifer 21โอ้ဟုတ်နောက်တစ်နေ့လုံးဂုတ်ဒီပျောက်ဖို့တော့ change ပုံကြီးများနေပြီ2 year 10ပဲကြံ့နေခဲ့တော့တယ် flash မှာတော့ကျွန်တော်ကြည်ရတော့တိတ်တော့မရှိဘူးနည်းလေး border ရှာပြမြမှတော့ရမယ်ဘော်ရိုက်ရှင်မှလည်းတိတ်ပြီးရှိမဲ့ပုံတော့မပေါ်မာနက်ကတော့လုံးဝအပြည့်ပဲဒီဘက်မှာဆိုရင်တော့ထပ်ပြီးတော့ flash ကယူဝေးဦးတော့ DPS နဲ့ပဲအကောင်းဆုံးအပါပါ copy target လို့ o 21 flash ကိုတော့စပြီး not not ပေးထားလိုက်ခဲ့ပြီဒီဘက်အောက်ဘက်မှာကြံနေခဲ့တဲ့ lufa တွေ့ပြီ 1 vs 1 1v1 အပေါ်တောက်လျှောက်ကြည့်နေရ21ကတော့တိရတိဝိုင်းနောက်မှာတော့ nate ပြီးစပြီးကြာတော့ကြာလာခဲ့ပြီဒီဘက်မှာရှိနေခဲ့တဲ့ဘက်ကတော့ nate လုံးမာနက်ကပဲနောက်ကနေထက်ချပေးလာခဲ့တယ်လို့ exclusive အရင်ဆုံးပျောက်သွားခဲ့ပြီလည်းဖြစ်ပါတယ်ဖလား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 စာပြီးပြန်ကတ်နေပြီအဲတော့မှ2ဘက်သုံး well လို့ပြောရင်းနဲ့ hey ဆိုတော့တကယ်လေစမိုင်းကင်ထားတဲ့ game လေပြည်တိုင်းကြီးဖြစ်နေခဲ့တဲ့ဆုံးမှာတော့ကျွန်တော်တို့က Genesis eSport ကျွန်တော်တို့က Winner Winner Chicken Dinner ရရှိသွားခဲ့တဲ့အချိန်ကြီးရရှိသွားနိုင်ပြီဒီတော့ MVP of the Match ကိုအားလုံးတွေ့ရတဲ့အတိုင်း
So high ground မှာ new millionaire live ပြီး tag နေခဲ့တဲ့ ကျွန်တော်တို့ data Genesis eSport player ဖြစ်တဲ့ ကျွန်တော် Manat Boy ရရှိသွားတာ ဖြစ်ပါတယ် ကျတော့ check in နေတော့ရသွားရဲ့ အသိန်း ဖြစ်တဲ့ ကျွန်တော်တို့ data Genesis eSport အနေနဲ့ကတော့ ဒါပဲ ကြီးပါပဲ ကျတော့ ကျွန်တော်တို့ master နဲ့ GE 25 မှာ ရခဲ့မယ် gold settlement draw exclusive settlement နဲ့ auction map got 7 shipment နဲ့ အတူ ကျွန်တော်တို့ STE stream ရဲ့ subscription format GT ဖွင့်နေမယ် KE claimant PVE ဒီမှာရခဲ့ပြီးတော့ PLS ကလည်း 3 map YG 2 map နဲ့အတူ RTC 3 map Dread E4 ကတော့ 3 map နဲ့ flash vision အမှန်မရခဲ့ဘူး so now to elevate ဒီ level ကလည်း အမှန်မရခဲ့တဲ့ ကျွန်တော်တို့ RM Pro အမှန်မရခဲ့ပါ You can see the writing on the pavement Young kids that growing up in basements Online a whole new generation I'ma make mine so you better go take it Always they need a new replacement Decentralized can't contain it We're changing lives, yeah upgrading Call it suicide of the older generation What keeps you up at night, yeah Make all the demons quiet, yeah we